ရှမ်းပြည်နယ်အောင်မန်းမြို့ပြောင်းစုလမ်းမကြီးပေါ်ရှိဘုံမူကြီးဘာထူအထိမ်မှကြောက်တိုင်တိဆောင်မဲ့မိနီယာကိုရှမ်းပြည်နယ်အစိုးရအဖွဲ့ဝင်ကြီးချုပ်နဲ့အစိုးရအဖွဲ့ဝင်ဝင်ကြီးငါတို့ကမေလ19ရက်နေ့ညနေပိုင်းကတောရောက်ကြည့်ရှုခဲ့တဲ့လူတရားပါတယ်ရှမ်းပြည်နယ်ဝင်ကြီးချုပ်နဲ့အစိုးရအဖွဲ့ဝင်ဝင်ကြီးတွေလွတ်တော်ကိုယ်စားလှယ်တွေဟာမနက်ပိုင်းပေါ်နေအုပ်စု စုဝင်အင်ကြီးရောင်မှာရေလူတော်ရောက်လူပြီးအပြံမှာအောင်မန်းမြို့ရှိဘုံမူကြီးဘာတို့ကြောက်တိုင်းတိဆောင်းမဲ့မြေနေရာကိုကြည့်ရှုခဲ့တာဖြစ်ပါတယ်။အရေးဒရီဂန်ပုံစံလမ်းဆောင်မြေနေရာဟာပြောင်းစုလမ်းမကြီးဘက်မှာပေ60ရှိပြီးကျန်တဲ့ဘက်မှာ30ရှိပြီးအကျယ်ရှိကကြောက်တိုင်းထားရှိရာမှာခန်းညာထဲဝါစွာတင့်တယ်စီဖို့တစ်ပင်တွေစိုက်ပြူတာအလဘုံဖော်ရာတွေကိုလည်းအကုန်ကြခံကပြုလုပ်သွားမယ်လ
ပြီးတော့ဒီဇိုင်းနဲ့ပတ်သက်လို့မလာ30ရက်နေ့ဧပြီလ3ရက်နေ့တွင်ကလူရုဆန္ဒအရကျောက်တိုင်ဟောင်းနေရာရဲ့ပင်90အကွာရှိလမ်းဆောင်တွေ့ကံမြင်နေရကိုရွေးချယ်အတည်ပြုခဲ့တာဖြစ်ပါတယ်။ဘုံကြီးပါရိုကျောက်တိုင်တိဆောင်ရေးကောင်တီကိုအောင်မန်းမြို့သူမြို့သားတွေပါဝင်တဲ့အဖွဲ့နဲ့ထမံဖွဲ့စည်းထားပြီးဒီဆောင်မဲ့ကျောက်တိုင်ဒီဇိုင်းနဲ့တင်ပြလက္ခဏာထွက်ရှိလာပြီးအခုတစ်ပတ
ီဝေးနှစ်ကြိမ်ကျင်းပပြုလုပ်ခဲ့ပြီးဆုံးဖြတ်ချက်အရဘူမူကြီးဘာထူးကျောက်တိုင်းဒီဇိုင်းအန်စထရက်ချာဖြစ်မြောက်ရေးကော်မတီကိုဒေသခံမျိုးမိမျိုးဖရင်းနဲ့နာယက3ဦးဥက္ကဋ္ဌအဖွဲ့ဝင်9ဦးစုစုပေါင်း12ဦးနဲ့ဖွဲ့စည်းဆောင်ရွက်ခဲ့တယ်လို့သိရပါတယ်။